ချိန်မှတကယ်ကိုကျမရေးကိုအအရင်ကဘီဇာနေရတဲ့အချိန်ပေါ့နော်ဆရာဝန်3-4ရောက်လောက်နဲ့နေရတယ်အထုကူရီနဲ့နေရတယ်ပြီးလို့ရှိရင်ကျွန်တော်ရဲ့ဒီအမျိုးသမီးကျမကြီးပေါ့မိရပေါ့အဲ့တော့ကြောက်ခဲ့လားလို့မေးလို့ရှိရင်မကြောက်ဘူးဆိုရင်လည်းဘာဖြစ်လို့ဆိုတော့အဲတိမ်ထုတ်လိုက်ရမှာဆိုရင်လည်းအဲဒါပေမဲ့အခုတိမ်မထုတ်ရဘူးဒါပေမဲ့လည်းမမရဲ့အခြေအနေကအရင်ကစိုးရတဲ့အခြေအနေဖြစ်တဲ့အတွက်ကြောင့်မလို့အနည်းနဲ့ဒီဟော်မုန်းတွေမတောင်းလို့ရှိလို့ရှိရင်ချက်ပြီးတော့အလုံးကြီးအကြီးလာမယ်ပြီးလို့ရှိရင်နောက်ဆုံးတော့တိမ်ထုတ်မဲ့အခြေအနေကိုရောက်မယ်အဲတကယ်လို့နောက်ဆုံးကိုကအိမ်တော်ရသားကြလို့ခလေးမွေးရင်တော့မှခလေးမွေးပြီးတော့မှတအိမ်ဖို့ပဲနေတော့မှရှိတယ်။အဲ့တော့ကိုရဲ့တအိမ်ကတော့မကြခင် inspire ဖြစ်တော့မှာရှင်။ဟုတ်တယ်ပါ။ဒါဆိုတော့ဘာပြောဒီပေါ့နော်အမျိုးသမီးတယောက်အနေနဲ့ပေါ့နော်။အာဒီကိုကတော့အရင်တော့ကခလေးမလိုချင်ဘူးဆိုတော့စိတ်ရှိခဲ့တယ်။ဒါပေမဲ့မလိုချင်ဘူးဆိုတာနဲ့စကားနဲ့မရနိုင်ဘူးဆိုတဲ့စကားနှစ်ခုကြားထဲမှာအရန်ကိုတုံ့လုပ်သွားတာရှိတယ်။ဟုတ်ကဲ့အားလုံးပဲမင်္ဂလာပါရှင်။အရင်ကဟုတ်ကဲ့ရှင်။အားလုံးကြည်နဲ့အားလုံးစိတ်ကြံတော့လှပေးကြပါမယ်။ Epic ကိုလှပေးပါမယ်။အားလုံးကိုဒီချိန်မှာအားလုံးတဲ့အစိတ်ရောကိုယ်ပါစမ်းမှမှုကိုရေးပြီးတော့ဒါကိုယ့်ရဲ့စိတ်ချမ်းသာမှုလေးတွေနဲ့ကိုရှာပြီးတော့ညီပါပြီးရဲ့အခါကြလို့ရှင်စမ်းမှရေးကိုလုံးဝလက်လူမရှိပါနဲ့ကျွန်တော်ကိုယ်တိုင်လည်းဒါဒီချိန်မှာတကယ်ကိုစမ်းမှရေးကိုအရင်ကဘီဇာနေရတဲ့အချိန်ပေါ့နော်ဆရာဝန်3-4ရောက်လောက်နဲ့နေရတယ်အထုကူရီနဲ့နေရတယ်ပြီးလို့ရှိရင်ကျွန်တော်ရဲ့ဒီအမျိုးသမီးကျမကြီးပေါ့မိရပေါ့မိရကျမကြီးအတွက်ကြောင့်မလို့တကယ်ကိုကျမကြီးအတွက်ကိုအရင်ကဘီဇာနေရတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်မလို့ကိုတကယ်ကျမကြီးအတွက်လိုအပ်လာတဲ့အချိန်မှမှကျမချင်းဒီလက်တပားဆိုတာကိုသိရတဲ့အခါမှာကျမချင်းဒီလက်တပားဆိုလို့ကျမဘိုးအတွက်ကလည်းအနောက်ကနေငွေကြီးတွေအများကြီးကုန်နေဒီဟာတွေအတွက်ကြောင့်မလို့ဟုတ်ဘူးခုလိုမျိုးပေါ့နော်ကျွန်တော်ဖြစ်တဲ့ယောဂါလိုမျိုးဆိုလို့ရှိရင်ဒါဟာအနေထိုင်ပြင်ချင်လို့ဖြစ်တာလည်းမဟုတ်ဘူးကိုရဲ့ဂရုမစိုက်မှုကြောင့်ဖြစ်တာလည်းဟုတ်တကယ်ကိုပိုခန္ဓာတွေကနေပြီးတော့ပါလာတဲ့မျိုးရိုးလေးလိုက်တာလည်းပါတော့ဘာဖြစ်လို့ဆိုအပေါ်ကလည်းတအိမ်ကင်ဆာဖြစ်တယ်အမေတို့အတော်တို့ဆိုလို့ရှိရင်လည်းဒါဟိုတအိမ်မှာအလုံးနေရှိပြီးတော့တအိမ်ထုတ်ထားရတဲ့ history ရှိတဲ့အခါကျတော့ကိုကဒါမျိုးရှိတဲ့အခါမှာအရန်ကိုပြူးဆိုက်ရတယ်အရန်ကိုဒီကျမကြီးတို့အယူပြူးဆိုက်ရတဲ့အတွက်ကြောင့်မလို့ကို့ဘေးနားမှာရှိတဲ့လူတွေကိုနဲ့ပတ်သက်တဲ့လူတွေကို့ရဲ့ဒီ life တွေကိုလုံးသမျှကိုလိုက်ကြည့်နေတဲ့လူတွေအားလုံးကိုကျမစေချင်တယ်ရှင်အမျိုးသမီးတို့အများဒီဒေတာနဲ့ပတ်သက်ပြီးခွင့်ဟပြောဖို့ဒီဒေတာသိကန်ပြဖို့ပေါ့ဆိုတယ်အသားမင်းမင်းနဲ့တက်ကြမှုရှိတယ်အဲ့အမျိုးနဲ့ပတ်သက်ပြီးဘယ်လိုမျိုးဘီယူဆိုင်ကိုအကြံပေးချက်လို့ဆိုတာဒီခေတ်ဒီခါကြီးမှလေကိုကိုကိုဘီယူဆိုင်ကိုအတွက်နီလန်ပေါင်းစုံရှိတယ်နီလန်တွေအများကြီးအခုဆိုလို့ရှိရင်ဖုန်းတွေရောပဲကြီး technology တွေကမြင့်လိုက်တာအရမ်းပဲတယ်လီဖုန်းတွေဆိုလို့ရှိရင်မြင်နေရတဲ့ဟာတွေ့နေရတဲ့ဟာကနောက်နေ့နဲ့ဒီနေ့နဲ့တူကိုမတူတော့အခုဆိုလို့ရှိရင်ဖုန်းတွေမှာကင်မရာဘယ်နှလုံးတောင်လဲငါးလုံးတောင်ပါနေတာမဟုတ်ဘူးเนาะအဲ့တော့ဒီလိုမျိုး technology တွေအများကြီးဖြစ်လာတဲ့အခါမှာကိုယ့်ရဲ့ကျန်းမာရေးအတွက်လဲ technology တွေအများကြီးဒီနည်းပညာတွေအများကြီးရှိနေတဲ့အတွက်ကြောင့်မှန်ကန်တဲ့ကျမကြီးစောင့်ရှောက်မှုတွေကိုတကယ်ကိုလက်ခံမှာတကယ်ကိုကျင့်သုံးမှာကျမကြီးအတွက်ဖြစ်လာရင်ဘယ်မှာရှက်လို့မရပါဘူးအခုဆိုရင်ကျွန်တော်ဆိုလို့ရှိရင်မိရဖြစ်တဲ့ကိစ္စအတွက်ကြောင့်မလို့ပြွေးယောဂါပေါ့နော်တအိမ်ထဲမှာအလုံးတည်တဲ့ယောဂါဒီဟာကိုအားလုံးကရှက်ကြတယ်ဟိုလူကရှက်ကြတယ်ဒီလူကရှက်ကြတယ်ဒါပေမဲ့လည်းအပြွေးကြီးဆိုင်ပြုတ်လို့ရှိရင်နေ့လုံးတည်းငါလုံးကိုကြီးရပါတော့အဲ့လိုမျိုးဆိုတော့ဒီလိုမျိုးတွေပဲဖြစ်နေကြတာဆိုတော့ဟိုဒါဟာရှက်စရာလည်းမလိုဘူးဒါဟာကြောက်စရာလည်းမလိုဘူးအနာရှိရင်စီအနာရှိလို့ရှိရင်စီးရှိအဲ့တော့ကြောင့်မလို့အနာတိအစီရှိနော်အနာတိအစီရှိတယ်အဲ့လိုမျိုးဆိုတော့အားလုံးကိုလက်မလွန်ခင်ဟိုအနဲ့ထွင်းရမယ့်ညမှာအနဲ့ထွင်းမှာနော်လေဇာနဲ့ပြရမယ့်ညမှာလေဇာနဲ့ပြပါခွဲစိတ်စရာမလိုပဲနဲ့လိုတဲ့လုံလို့ရတဲ့ဟာတွေအများကြီးရှိတယ်ကျွန်တော်ရဲ့အနေအထားကတော့ဘလို့နည်းနည်းမှခွဲစိတ်လို့မရတော့ရိုးရိုးတန်းတန်းမရတော့ပဲနဲ့တကယ်ကိုခွဲစိတ်ဖို့လိုတဲ့အချိန်အထိရောက်သွားတဲ့အတွက်ကြောင့်မလို့တကယ်ကိုခွဲစိတ်လိုက်ရပါတယ်2020မေလမှာခွဲစိတ်ပါတယ်အခုဆိုလို့ရှိရင်ခွဲပြီးတာဒီနေ့ဆိုလို့ရှိရင်6လတတိပြီနော်ဒါဒီပြတဲ့အချိန်မှာကျွန်တော်ကဒါဟော်မုန်းတွေတောက်တယ်ဒီအမျိုးသမီးယောဂါဖြစ်တဲ့အတွက်ကြောင့်လို့ကိုယ်မှာ weight gain တွေဖြစ်တယ်ဝါလာတယ်ပြီးလို့ရှိရင်တခြား mood swing တွေဖြစ်တယ်အမျိုးစုံတွေဖြစ်လာတယ်ဒါပေမဲ့ဒီဟာတွေအတော့ကိုကိုကဘာတွေဖြစ်လာမလဲဘလူတွေဖြစ်လာမလဲကျွန်တော်ကြိုတင်ပြီးတော့လေ့လာတယ်ကြိုတင်ပြီးတော့စာတွေဖတ်တယ်ဒါပြီးသွားတဲ့အခါမှာဘလူတွေလောက်ရမလဲဘာတွေလောက်ရမလဲကျန်းမာရေးနဲ့ရှင်နဲ့အတိနဲ့တတိနဲ့အမြဲတမ်းနေတဲ့အတွက်ကြောင့်လို့ဒီအချိန်မှာဒီလိုမျိုးနှာနေတယ်ပေါ့နော်ဒါပေမဲ့ဒီလိုမျိုးနှာဖို့အတွက်လည်းအသက်40မိန်းမတယောက်ကအရန်ကိုကြိုးစားရပါတယ်အရန်ကိုသူများကနှာတာကိုမြင်စေချင်တဲ့အတွက်ကြောင့်မလို့ကိုကအားလုံးကို respect ထားတဲ့အနေနဲ့ကိုကနှာအောင်နေပြရတယ်အဲ့အတွက်ကြောင့်မလို့ဟိုကို့မှာလည်းလိုအပ်ချက်တွေလည်းအများကြီးရှိတယ်ဒီအချိန်မှာသူများတွေကတချို့တလေကလာပြောဟာအရန်ဝါနေတယ်ဝါလာတယ်နော်ဝါလာတယ်နော်ပြောတဲ့အခါကျလို့ရှင်ဟုတ်ကဲ့ပါရှင်ကျွန်တော်နေမကောင်းလို့ပါဆိုတာကိုအရင်ဆုံးပြောပြရအောင်ပေါ့နော်အဲ့အတွက်ကြောင့်မို့လို့လဲဝါတယ်လို့ပြောတဲ့လူတွေလည်းစိတ်မစိုးပါဘူးဘာမှလည်းမဖြစ်ပါဘူးဘာဖြစ်လို့ဆိုကိုယ့်ရဲ့ကျန်းမာရေးဆိုတာကိုဖြစ်လာတဲ့အခါမှာတ
တခြားဟာတွေဘာမှဂီးမစိုက်နိုင်ပဲနဲ့ကျမကြီးဆိုတဲ့အတိတ်တစ်ခုလေးနဲ့ပဲကျွန်တော်နေပါတယ်အဲ့တော့ဘာအဲ့လားပြောမှုဆိုရင်ဖြစ်တဲ့အချိန်လေးပေါ့နော်အဲ့တော့ဘာလို့လဲဖြစ်တဲ့မူစင်းဖြစ်တဲ့အချိန်မှာတခုရန်ကောင်းတာကြတော့ကိုယ့်ရဲ့ကိုကိုခွေရဘာသာပေါ့ကိုကိုခွေရဘာသာတရားရဲ့အစုံအမတွေနဲ့နေတယ်ပြီးတဲ့အခါကျလို့ရှင်နောက်တစ်ခုကကြတော့ကို့အတွက်အကျိုးဖြစ်စေမဲ့စာဥစ္စာပေတွေကိုဖတ်တယ်ပြီးတဲ့အခါကျလို့ရှင်ကို့အတွက်ကိုယ့်ရဲ့ကောင်းကျိုးကိုလိုလားတဲ့ပတ်ဝန်းကျင်မှာကိုကနေထိုင်နေရှင်သန်နေပြီးလို့ရှင်ပတ်ဝန်းကျင်ကလည်းအခုညီတောင်းစရာရှိလို့ရှင်အခုညီတောင်းတတ်ရတယ်ပြီးလို့ရှင်ပတ်ဝန်းကျင်ကိုလည်းကိုကပြန်ပြီးတော့ပုံပွင့်လင်းလင်းနဲ့အခုဆိုလို့ရှင်ကျွန်တော်ဒီလိုမျိုးပုံပွင့်လင်းလင်းပြောပြနေရဆိုတာကို့လိုမျိုးခံစားနေရတဲ့အမျိုးသမီးတွေအများကြီးရှိနေမယ်ရှက်လို့မပြောတာပဲဖြစ်မယ်အကြောင်းမျိုးမျိုးကြောင့်ဝဖွင့်ဟရဲတဲ့လူတွေအတွက်ကျွန်တော်ဒီကနေပြီးတော့ရဲရဲဝင်းဝင်းနဲ့အားလုံးကင်မရာတွေအများကြီးရှိမှပြောတာဘာလဲဆိုတော့ကို့လိုပဲခံစားနေရတဲ့လူတွေကိုကကို့ချင်းစာတယ်ကို့လိုမျိုးခံစားနေရတဲ့အမျိုးသမီးတွေရှိတဲ့အခါကျလို့ရှိရင်မမေ့မလျော့ပဲနဲ့ကို့ကြောင့်မလို့တစ်ယောက်ဖြစ်ဖြစ်နှစ်ယောက်ဖြစ်ဖြစ်စီကန်းကိုသွားပြီးတော့ဆွဆွစီစီဒီကျမ်းမာရေးအတွက်ကိုဂယုဒစိုက်နဲ့ကုသလိုက်မယ်ဆိုလို့ရှိရင်ကျွန်တော်အယံဝန်းတာတယ်ကျွန်တော်ဒီမီဒီယာတွေအရှိမအရှက်မရှိပဲနဲ့ဖြည့်တဲ့ဟာကအားလုံးအတွက်ကျမ်းမာရေးအတွက်အကျိုးပြုမယ်ဆိုလို့ရှိရင်အယံတန်တယ်ဖြစ်ခဲ့ရတော့ကြောက်ခဲ့လားဆိုတော့လှုပ်ရှားရှိတဲ့ဟာတခုကိုငြင်းငြင်းဆန်ဆန်လှုပ်လိုက်တယ်ဆိုတဲ့သဘောပေါ့နော်ကြောက်တယ်ဆိုတဲ့စိတ်ထက်စိုးရိမ်တာနော်စိုးရိမ်တယ်ဆိုဘာဖြစ်လို့ဆိုတော့တအိမ်မာကအလုံး၅လုံးလောက်ထွက်သွားတယ်ပထမအကြီးဆုံးတစ်လုံးက9စင်တီမီတာဆိုတော့3လုံးမကွဲလောက်ရှိတာပေါ့ကိုဝင်ဆိုရင်14ဘတ်သားအရွယ်ပေါ့အဲ့လိုမျိုးရှိခဲ့တယ်ဒါပေမဲ့နောက်ထပ်လည်းနောက်ထပ်4-5လုံးလောက်ရှိတယ်အခုဘိုက်ထဲမှာလည်း3လုံးလောက်ကကျန်သေးတယ်အဲ့ဒီအတွက်လည်းဈေးတွေတောင့်နေရတယ်ဟော်မုန်းတွေတောင့်နေရတယ်ဒီဟော်မုန်းတွေရဲ့ side effect တွေကကိုဝောင်းလောက်တဲ့မူဆွေးတွေဖြစ်တဲ့ပုံစံမျိုးဆိုဖြစ်တယ်ဒါပေမဲ့သမီးတွေရန်လာပြီးလည်းသေးတော့ရန်လာပါဘူးအသားကြီးလည်းရန်လာပါဒါကတော့ကောင်းတာနဲ့စိုးတာနဲ့လောကရဲ့နေရာမှာအတိုင်းပဲဒွန်းတွဲနေတာရှိတယ်ပေါ့အဲ့တော့ကြောက်ခဲ့လားလို့မေးလို့ရှိရင်မကြောက်ဘူးစိုးရိမ်တယ်ဘာဖြစ်လို့ဆိုတော့တအိမ်ထုတ်လိုက်ရမှာစိုးရိမ်တယ်အဲဒါပေမဲ့အခုတအိမ်မထုတ်ရဘူးဒါပေမဲ့လည်းအမရဲ့အခြေအနေကအရန်ကိုစိုးရတဲ့အခြေအနေဖြစ်တဲ့အတွက်ကြောင့်မလို့အနည်းနဲ့ဒီဟော်မုန်းတွေမတောင်းလို့ရှိလို့ရှိရင်ချက်ပြီးတော့အလုံးကြီးကကြီးလာမယ်ပြီးလို့ရှိရင်နောက်ဆုံးတော့တအိမ်ထုတ်မဲ့အခြေအနေကိုရောက်မယ်အဲတကယ်လို့နောက်ဆုံးဟိုကအိမ်အောင်ရသားကြလို့ခလေးမွေးရင်တောင်မှခလေးမွေးပြီးတောင်မှတအိမ်ထုတ်မဲ့နေတောင်မှရှိတယ်အဲ့တော့ကိုယ့်ရဲ့တအိမ်ကတော့မကြခင် inspire ဖြစ်တယ်ပဲရှင်။ဟုတ်ကဲ့ပါမှာ။ဒါဆိုတော့ဗာပြော။အမကအမဒီ social influencer ဖြစ်တဲ့အခါမှာအမစိတ်ထဲမှာတခုတော့ရှိတယ်။ကိုဖြစ်တဲ့အတိုင်းကိုပြောပြမယ်။ကိုဘာလုပ်လဲကိုပြောပြမယ်။ကိုရဲ့ဖြစ်နေတဲ့ဟာတွေကောင်းတာတွေစိုးတာတွေဘယ်ဟာကိုမှအမဥပမာဆိုလို့ရှိရင်ဓာတ်ပုံကိုလည်းမလိုအပ်ဖက်နဲ့အမedit လုပ်ပြီးတင်တာမရှိဘူး။ခုဆိုလို့ရှိရင် Samsung ဒီUltra S23 နဲ့ဆိုလို့ရှိရင်တော့ပို့ပြီးတော့လှတာရတယ်။အပြင်ကလှတဲ့အတိုင်းပေါ့နော်။အထဲမှာမြင်ရတော့ပေါ့နော်။အဲ့လိုမျိုးဆိုတော့ဟိုကိုယ့်ရဲ့ဒီ post တွေကိုလိုက်ကြည့်နေတဲ့လူတွေကိုအမထင်ရောင်ထင်မှားဖြစ်စေမဲ့မဟုတ်ကဟုတ်ကနေအဲ့ဒါမျိုးတွေအမမတည်။ဒါပေမဲ့အမဒီအချိန်မှာကျန်းမာရေးနဲ့အရန်ခံစားနေရတဲ့ဟာကိုအဲသူများတွေတော့ထင်မှားပဲ။ဟာဝင်းမသားကိုကြည့်လို့ရှိရှိရှင်တော့ဟုတ်နေတာပဲ။ okay နေတာပဲ။ဒါပေမဲ့နေ့စဉ်စီးတွေတောင်းနေရပါတယ်။နေ့စဉ်ခဏခဏလေးဆရာဝန်တွေနဲ့ပြနေရပါတယ်။ကျန်းမာရေးကဒီနေ့တစ်မျိုးနောက်နေ့တစ်မျိုးအမျိုးစုံနဲ့ကိုဟိုအလုံးလေးပဲခံစားနေရပါတယ်။ဒါပေမဲ့ကိုယ်အလုံးလုံးဆရာရှိတဲ့အတွက်ကြောင့်လို့ကိုယ်အလုံးလုံးဆရာရှိတာကိုလုပ်တယ်။အဲကျန်းမာရေးအတွက်လည်းအလုံးလုံးပြီးတော့ကိုကပြန်ပြီးတော့ဒီကနေပြီးတော့ကိုကျမ်းမာရေးအတွက်ကိုကြီးဆိုင်ရတာဖြစ်တဲ့အတွက်ကြောင့်မလို့ကျမ်းမာရေးအတွက်လည်းနည်းနည်းတော့စီးပွားရေးလေးလည်းလုပ်ရပါတယ်အဲ့ဒီအတွက်ကြောင့်မလို့ဟိုဒါကတော့ဟို blog မှာကြည့်နေတဲ့လူတွေအခုဆိုရှင်2023ပေါ့နော်ဒီ July ဆိုလို့ရှင်ရန်ကုန် in my heart ကနေပြီးတော့အခု women's ဆိုပြီးတော့ပြောင်းထားတဲ့ page လေးက10နှစ်ပြည့်ပါပြီ10နှစ်ပြည့်တဲ့အခါမှာကိုမဟုတ်တဲ့ဟာကိုမလုပ်တဲ့ဟာကိုမယုံကြည်တဲ့ဟာဘယ်ဟာတစ်ခုမှမတင်ခဲ့ပါဘူးဘာဖြစ်လို့လဲဆိုတော့ကိုကကိုကြည့်နေတဲ့လူတွေအတွက်ကိုကအစ်စ်အမှန်နဲ့မှန်ကန်တဲ့ဟာတခုပဲ message ပေးနေတယ်ကောင်းတာပဲဖြစ်ဖြစ်ဆိုတာပဲဖြစ်ဖြစ်အခုနေမကောင်းဖြစ်တဲ့ဟာမှာလည်းနေမကောင်းဖြစ်တာကိုဥပမာလေးလေးပြောပြရေးတယ်ဆိုတာကကိုလိုမျိုးခံစားနေရတယ်အများကြီးရှိနေမယ်ဒီလိုမျိုးလူတွေကိုစေကန်သွားဖို့အတွက်စေတောက်ဖို့အတွက်ခွင့်ရင်လည်းမကြောက်ဖို့အတွက်ဒါဟာကိုဘက်ကနေပြီး encourage လုပ်တယ်အော်ပြီးတော့ကိုက skin တွေကို glow ခြင်းနဲ့လှခြင်းနဲ့လှခြင်းနဲ့အချိန်မှာလည်းကိုကဒီ skin care တွေလုပ်တယ်ဒါတွေလုပ်တယ်ဆိုတာလည်းအားလုံးကိုကိုကနေပြီးတော့ဒါဟို motivation လေးပေးတယ်တချို့ပြောလို့ပေါ့အမ skin care လို့ရှိရင်လေစူနေတယ်လို့ခံစားရတယ်ပြေးပြီးမှမျက်နှာတရားမလို့လို့ဘာပဲလို့မလို့လို့ဖြစ်တယ်ဆိုဒီဟာလေးတွေပြန်ကြားရတဲ့အခါမှာကိုအယံဝန်တာတယ်ဘာပြောဆိုကိုပေးတဲ့ message ဒီဘသူ့ပုံမှာအစိတ်အောက်မဖြစ်စေရကိုပေးတဲ့ message ရောက်ဘသူ့မှာမှားတဲ့လမ်းဘက်ကိုလိုက်เสียမလို့ကိုပေးတဲ့ message ကနောက်ဆုံးဟိုမှန်မှန်ရင်တော့မှမှားတဲ့လမ်းဘက်ကိုဘယ်တော့မှမရောက်เสียရအောင်ဆိုတဲ့တန်တိတ်ထန်ချထားတဲ့ဟာတခုကဒီနေ့ဒီအချိန်ကြီး10နှစ်ပြည့်ခဲ့ပါပြီဘယ်တော့မှမပြောင်းပါဘူးဒီပေါ့နော်အမျိုးသမီးတယောက်အနေနဲ့ပေါ့နော်ဒီကိုကတော့အရင်တော့ကလေးမလိုချင်ဘူးဆိုတော့စိတ်ရှိခဲ့တယ်။ဒါပေမဲ့မလိုချင်ဘူးဆိုတာနဲ့စကားနဲ့မ
မရနိုင်ဘူးဆိုတဲ့စကားနှစ်ခုကြားထဲမှာအရန်ကိုတုံလုပ်သွားတာတော့ရှိတယ်။ဒါပေမဲ့စဉ်းစားတော့ဘာဖြစ်လို့ဆိုကိုယ့်ရဲ့တအိမ်အခြေအနေကိုလည်းကိုသိတယ်။အဲ့ဒီအချိန်မှာကိုယ့်လိုမျိုးပဲမိန်းမတွေရှိမှာပဲအမျိုးသမီးတွေရှိမှာပဲကလေးလိုချင်တဲ့အမျိုးသမီးတွေကလေးမရနိုင်တဲ့အမျိုးသမီးတွေအရန်ကိုနားလဲတယ်။ကိုမလိုချင်မလိုချင်လို့ပြောခဲ့တော့ကြတော့စိတ်တက်ကြီးရတမျိုး။ဒါပေမဲ့သူများကနေလာပြီးတော့ညင်တော့ကလေးမရနိုင်တော့ဘူးဆိုတဲ့စကားကိုပြောတဲ့အခါမှာတော့အမေဖြစ်ခွင့်ရှိတဲ့အမျိုးသမီးတယောက်အနေနဲ့အမေဖြစ်နိုင်ခြင်းရှိတဲ့အမျိုးသမီးတယောက်အနေနဲ့တော့တုံ့နှုတ်မိတာတော့အမှန်ပဲ။ဒါပေမဲ့ဘယ်ရောက်မှအပိုင်တွက်လို့လည်းမရဘူး၊ပြောလို့လည်းမရတဲ့အတွက်ကြောင့်တကယ်ကိုအခုချိန်ထိကိုဘာမှမသိသေးပါဘူး။ဟင်။အေး။ငငယ်လေးရှိတယ်။ကျမဒီနေ့မှ40ပြည့်မဲ့ကိစ္စဘာရှောက်ပြောလဲ။40မှာဘဝစားတယ်ဆိုတဲ့စကားကိုဟမ်40မှာဘဝစားတယ်40မှာဘဝစတယ်ဆိုတာတော့မဟုတ်ပါဘူးဘဝဆိုစခဲ့တာတော့ကြာပါပြီဒါပေမဲ့40ဆိုတဲ့အချိန်မှာဘာလဲဆိုတော့နှစ်ပေါင်း40ကိုကဖြတ်တန်းလာပြီးတဲ့အချိန်မှာကိုဘာကြိုက်လဲကိုဘာမကြိုက်ဘူးလဲကိုနဲ့ဘာအဆင်ပြေလဲကိုနဲ့ဘာအဆင်မပြေဘူးလဲကိုဘလို့ပုံစံမျိုးနေတယ်ထိုင်တယ်ဆိုတာကိုကမူကကိုရဲ့မူတစ်ခုကိုတိလာပြီးဖြစ်တဲ့အတွက်ကြောင့်မလို့ဒီမူကနေပြီးတော့လွဲပြီးတော့ဘယ်ဟာကူမှသွေးဖြီးပြီးတော့မစင်စားတော့ကိုပြစ်စင်တာကိုတိတယ်ကိုလုံးစင်တာကိုတိတယ်အဲ့ဒီအတွက်ကြောင့်မလို့ပို့ပြီးတော့ဘဝကိုပို့ပြီးတော့ရင်ဆိုင်တက်လာတယ်ဘဝကိုပို့ပြီးတော့လက်ခံတက်လာတယ်ပြီးလို့ရှိရင်ပစ္စုပန်ကိုတက်တက်ရှုတက်လာအပြေးပြရတာကောင်းလားအပြေးပြရတာကောင်းလားကြီးစားတဲ့အပြေးပြရတာကိုကောင်းတယ်အေးဘောနော်အချစ်ခံရတယ်လို့ပြောမှာပေါ့ဒါပေမဲ့လည်းအချစ်ခံရတယ်ဆိုပေမဲ့လည်းဟိုလိုမျိုးတွေအကျန်းကြီးကိုရုပ်ရှင်စံစံကြီးတွေမဟုတ်ပါဘူးတာမန်တမယိုးကြပါပဲအသက်40မှာကြီးစားထားတာလည်းသိမလားဟိုအသက်20လောက်တွေအရန်ကြီးတွေရိုးပြနေတော့လည်းသိမလားသိမကောင်းဘူးသိမလားအဲ့လိုမျိုးဆိုတော့အချစ်ခံရပါတယ်ကြီးစိတ်လည်းခံရပါတယ်ပြီးတော့တယောက်နဲ့တယောက်နဲ့အပြန်လည်လေးစားမှုလည်းရှိပါတယ်ဒီလောက်ပါဟုတ်တယ်